ပြည်သူများအားလုံးပဲမင်္ဂလာပါရှင်ညီမကို channel ရဲ့ကျမရေကန်တော်စီစဉ်ကနေဒီနေ့မှာတော့အုံနောက်အာယုံကျော်ကျမရဲ့အတွက်အာယုံကျော်အားကောင်းအောင်ဘာတွေလှုပ်ဆောင်ရမလဲဆိုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးတော့မှာပါအာဟာရတွေရွေးချယ်စားသုံးတဲ့စနစ်မှာတော့အာယုံကျော်စနစ်ကိုအကျိုးပြုပေးနိုင်တဲ့ဗီတာမင်နဲ့သတ္တုဓာတ်တွေပါဝင်နေတဲ့အစာအာဟာရတွေကိုရွေးချယ်စားသုံးဖို့လိုအပ်လာပြီးစုံလင်အောင်စားခြင်းနဲ့ဆိုရင်ဆိုင်းအောင်ရှိတဲ့အရွက်တွေဥပမာဆက်လက်ရွက်ဟင်းနုငယ်အရွက်တီးနှံမှာဆိုရင်တော့မပြောသည်စီးသည်ဖရဲသည်မမွန်သည်ဆန်လုံးညိုအုတ်ကြုံနှံစားပြောင်အစီအစံမှာဆိုရင်တော့တီးဟိုစီဘန်းနာစီဟီဇဲစီပဲနီလေးနဲ့ပဲမျိုးမျိုးအာလူဖြုံသီးတွေစားပေးလို့ရပါတယ်။အိုမီဂန်3ကျွဲဝတဲ့ဆော်လမွန်ကပန်းကော်ပီဟင်းနုငယ်တစ်ကြားသည်နှံချက်စီငါးတက်တာငါးတို့ကိုစားသုံးရမှာဖြစ်ပြီးနံပါတ်1အသက်ဝဝရှူပါအတော့ဝအောင်ရှူဆိုင်ခြင်းအောင်လွယ်ကူပေမဲ့စိတ်ဖိစီးမှုကိုလျှော့ချစေပြီးပြေလျော့စေတဲ့အတွက်အာယုံကျော်အားနဲ့ကျင့်တဲ့အထီးရောက်ဆုံးသောနီလန်းတစ်ခုဖြစ်ပါတယ်။တင်တော်တဲ့နေရာတစ်ခုကိုရှာပါ။သို့မဟုတ်လဲလျောင်းပြီးဝင်းပိုက်ပေါ်ကိုလက်တင်မှခန္ဓာကိုယ်ရဲ့မှလေးပြန့်နှံ့ရောက်တဲ့အထိနှာခေါင်းကနေလေးကိုတဝါဆိုင်ရှူပေးပါ။၃စက္ကန့်လောက်အသက်အောင်ထားပြီးအဆုတ်ထဲကလေးကုန်သွားတဲ့အထိပါးစပ်ကနေတဖြည်းဖြည်းချင်းပြန်ရှူထုတ်ပါ။နောက်9မိနစ်ကနေ10မိနစ်လောက်တွင်အသက်ကိုပြင်းပြင်းရှူသွင်းရှူထုတ်ဆက်လုပ်ပါဒီလေးချိန်ခံကိုတစ်နေ့နှစ်ချိန်သုံးချိန်လောက်ပြုလုပ်နိုင်ပါတယ်ချီပလာနဲ့လမ်းလျှောက်ကြည့်ပါမျက်ခင်းပြင်ပေါ်သို့မဟုတ်သဲတောင်ပြင်စတဲ့သဘာဝပတ်ဝန်းကျင်တွေမှာချီပလာနဲ့လမ်းလျှောက်ခြင်းကအာယုံကျော်စနစ်တွေအတွက်လွန်ကောင်းပါတယ်တစ်နေ့ကိုနိုင်ဝတ်လောက်ချီပလာနဲ့လမ်းလျှောက်ပြီးစိတ်ကိုလမ်းဆန်းပြီးအာယုံကျော်အတွက်အထူးကောင်းမွန်စေပါရဲ့ရှင်2012ခုနှစ်ကသူတည်တနာတစ်ခုအရချီပလာနဲ့လမ်းလျှောက်ခြင်းရဲ့အကျိုးကျေးဇူးတွေကနှလုံးခုန်နှုန်းပြောင်းလဲများခြင်းပြောင်းရမ်းခြင်းသွေးပစ်ခြင်းတို့မှရလက်ကောင်းစေပြီးအိတ်ပျော်စေကစိတ်ဖိစီးမှုလျှော့ချစေပြီးအာယုံကျော်စနစ်ကိုအလိုလျောက်ထိန်းညှိနိုင်တယ်လို့ဖော်ပြခဲ့ပါတယ်နံပါတ်၄နေအောင်ကြီးနဲ့ထိတွေ့ပါဒါဟာအိမ်မနေရင်လှုပ်ဆောင်ကြည့်လို့ရတဲ့အရွယ်ကူဆုံးနည်းတစ်ခုဖြစ်ပါတယ်နေအောင်ကြီးဟာခန္ဓာကိုယ်ရဲ့အလုံးစုံကျန်းမာရေးအတွက်မရှိမဖြစ်လိုအပ်တဲ့ဗီတာမင် D အဓိကရင်းမြစ်ဖြစ်ပြီးအာယုံကျော်စနစ်လှုပ်ဆောင်ချက်တွေမှာအထူးအရေးပါလာပါတယ်နံပါတ်၅စိတ်ဖိစီးမှုကိုဖြေလျော့ပါစိတ်ဖိစီးမှုဟာအာယုံကျော်စနစ်ယိုယွင်းလာစေတဲ့အကြောင်းရင်းတွေကတစ်ခုပါဝင်ဖြစ်ပြီးဒါကြောင့်အာယုံကျော်စနစ်ကောင်းမွန်ရေးအတွက်ကိုယ့်ရဲ့စိတ်ဖိစီးမှုတွေကိုတနည်းနည်းနဲ့ကြိုးစားဖြေလျော့ပါကိုယ်လက်လှုပ်ရှားမှုပြုလုပ်ပါစိတ်ဖိစီးလာတဲ့တစ်ခါခဏတာလမ်းလျှောက်ထွက်ခြင်းဟိုဟိုဒီဒီလျှောက်ကြည့်ခြင်းနဲ့စိတ်ကြည်လင်သွားစေဖို့ထိရောက်တဲ့နည်းလမ်းတွေနဲ့ဖြေရှင်းသင့်ပါတယ်ကိုယ့်ကိုယ်ကိုချော့ပါစိတ်ချမ်းသာစရာကိစ္စတွေကစိတ်ဖိစီးစေတဲ့အရာတက်ခန္ဓာကိုယ်အတွက်ပိုကောင်းတာကြောင့်ကိုယ့်ကိုယ်ကိုအလိုလိုက်ပြီးချော့ပေးပါအားလည်းချိန်မှာမိမိဝါသနာပါတဲ့အရာတွေပြုလုပ်ခြင်းနှစ်သက်ရကစားနည်းတို့မဟုတ်လှုပ်ရှားမှုတွေပါဝင်လှုပ်ဆောင်တာအနိတ်ခန္ဓာစတာတွေလုပ်ပြီးပျော်အောင်ထားရှိမယ်ဆိုရင်တော့အာယုံကျော်အားကောင်းလာစေမှာပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိချိန်ပြည့်ပြီးနောက်ဆက်ကြည့်ရှုနေကြတဲ့ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတမ်းမှပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်